ဘလိုင်းနေကတော့ချစ်သူများနေဆိုပြီးတော့သတ်မှတ်ထားပဲလေအဲ့နေမှာလဲချစ်သူ1500ချစ်မှာမဟုတ်ပါဘူးငါ28မိသားစုအချစ်တွေလဲချစ်လို့ရရင်အချစ်နေလို့ပဲပြောသွားမှာပေါ့နော်အာဘလိုင်းနေမှာမဟုတ်ပါဘူးလူတိုင်းတွေကအာ1500အချစ်တွေနဲ့ငါ28အချစ်တွေနဲ့အများကြီးခိုင်မာပြီးချစ်နိုင်ကြပါစေလို့ဝါဆိုဆွတောင်းမိပါတယ်။ဘာမလို့ကျင်မာဘူးအဲ့လိုဝါဆိုကအဲ့လို surprise လုပ်ရင်ပဲပျော်နေတာပေါ့နော်ကိုယ်မထင်မှတ်ပဲနဲ့လုတ်တာပဲအဲ့လိုမျိုးပေါ့နော်အဲ့လို surprise လုတ်တာလေးတွေအဲ့လိုမျိုးဖန်ကြီးရဘာရလို့မဟုတ်ဘူးပုစံအများကြီးကုံမတန်မိုးကြီးမှ surprise ဆိုတာဖြစ်တာမဟုတ်ဘူးလေအဲ့တော့ဟို surprise လုတ်တဲ့ရင်အဲ့လိုရိုးရှင်းရှင်းလေးနဲ့လည်းပျော်ဖို့ကောင်းပါလား။ဘာပျော်ပျော်နေပါလို့ FA ဆိုရအရန်ပျော်ဖို့ကောင်းပါရဲ့စိတ်လွတ်ကိုလို့ကိုယ်ထိ ंछ ုပ်ပေးမဲ့လူလည်းမရှိကိုယ်အဲ့လိုဘေးနာနေ attention အဲ့လိုပြောအရန်ဟိုပေးမဲ့လူလည်းမရှိကိုယ်လူလည်းအေးစစေးပြောနေပါလို့အဲ့တယောက်တည်း FA ဖြစ်နေတဲ့အချိန်မှာ single life ကိုခုံယူစွာနဲ့ပျော်ပျော်နေလိုက်အကယ်ရည်စားထားခြင်းမျိုးဆိုရင်အဲရည်စား life ကိုလိုချင်တယ်ဆိုရင် relationship ကိုလိုချင်တယ်ဆိုရင်အဲ့ချိန်ကြမ်းမှာရည်စားထားလိုက်အဲ့ဆိုရင်အဆင်ပြေသွားမှာပါတော့ rock so you need how to show ကောင်းလာနေချင်းပြတိချွေသွားမယ်ဟုတ်တောင်းနေလို့ကြီးလာလေပို့လာတဲ့မျိုးအမျိုးသားတို့ကြီးဝင်းရံနေကြတဲ့မျိုး oh no ကြီးလာ ocean ကြီးလာမရှင်းနဲ့လုံးဝကိုသိမရှိ brand that did a colon with the pnd အထားချက်တဲ့ rapper ရဲ့ရွှေမင်းသမီးဘင်းဆိုတဲ့ငါဆိုကပူမိုက်တယ်ဟေးအောင်ငါဆိုပူမိုက်တယ် let that like ဘင်းဆိုတဲ့ငါဆိုကပူမိုက်တယ်ဟေးအောင်ငါဆိုပူမိုက်တယ် that's right ဘင်းဆိုတဲ့ငါဆိုကပူမိုက်တယ်ဟေးအောင်ငါဆိုပူမိုက်တယ်ပြောလေးကွေရ3လပိုင်းလာအစလောက်လာဇန်းပိုင်းလောက်ထွက်ပါမယ်အဲ့ချိန်ညရင်လည်းအားပေးပါအောင်လို့ဟောသူတို့ရောကိုပြိုလေးကိုပြိုလေးကတော့ကိုဆိုတာပေါ့ operation နေနဲ့တခြားပေါ့နော်သူ့ကိုချစ်တဲ့ပရိသတ်တွေအကြိုက်သူ့ရဲ့ music တွေကိုသူလုံနေကြပုံစံတိုင်းမဟုတ်ပေါ့နော်စမ်းတရားသူလုတ်ထားပါရဲ့ဖန်တီးထားပါရဲ့စိတ်ကောသူကိုနှစ်ပြီးတော့အဲ့ကြောင့်အားပေးကြပါအောင်အဲ့တော့ထွက်လာရင်မှကြည့်ပါလို့ပရိသတ်နည်းနည်း surprise ဖြစ်သွားပါဟုတ်ဟာကျေးဇူးအများကြီးတင်ပါတယ်လို့ဟောဆိုလဲအများကြီးနုပညာလုပ်တဲ့2019မှာအသစ်တွေပဲဖန်တီးဖို့အစီအစဉ်လေးရှိပါတယ်လို့ဟောဆိုဟိုပေါ့နော်လုပ်တဲ့နုပညာလေးတွေကိုပြည်သက်အားပေးပါအောင်လို့ဟောဆိုတဲ့ပြည်သက်ကအားစစ်ထွက်ပါပဲလို့